တခါတည်းမှာစိတ်တွေအရင်ညစ်တဲ့ချိန်ကြရင်စိတ်ညစ်မှုတွေအလုံးပြေပျောက်စေဖို့သဘာဝတရားနဲ့ပဲအပန်းပြေကြရတယ်။ခါတည်းမှာရှုံးနေမှုတွေဖြစ်လာတဲ့ချိန်ကြရင်ကိုယ့်ရဲ့စိတ်ဆွမ်းအင်တွေကိုသဘာဝတရားနဲ့ပဲပြန်ပြီးမြင့်တင်ရတယ်။သဘာဝတရားတွေဟာလူရဲ့စိတ်ကိုငြိမ်းချမ်းစေတယ်၊ပြင်းမြစေတယ်ဘောပံမှုတွေကိုပါပြောင်းစေတယ်။ဒါကြောင့်မို့စိတ်တည်အရင်ညစ်ပြီးတော့စိတ်တည်တင်းကျပ်လာတဲ့အချိန်ကြရင်တငယ်ချင်းတို့ရဲ့သဘာဝတရားလေးတွေနဲ့အပန်းဖြေကြပါ။လောကမှာဘယ်ရောမြဒေါသတွေလည်းမဆုံးပြတ်ပါနဲ့။ဒေါသကြီးလေးတွေကိုယ်ဟာရှုံးနေဖို့များနေတယ်ပါပဲ။ဒါကြောင့်မို့ဒေါသကိုတတ်နိုင်စေချုပ်တည်ပါအရာရာကိုလည်းဒေါသနဲ့မဆုံးဖြတ်ပါနဲ့ဒေါသနဲ့ဆုံးဖြတ်ရင်ဘာတစ်ခုမှကောင်းစရာမရှိဘူးဒေါသတရားကိုချုပ်တည်နိုင်ရချုပ်တည်မှာကျွန်တော်ပြောသွားတဲ့စကားလေးတွေခင်ဗျားတို့အတွက်အသုံးဝင်မယ်ဆိုရင်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့စာပေပညာရှင်လည်းမဟုတ်ဘူးကျွန်တော်ရဲ့ဘဝအတွေ့အကြုံနဲ့ကျွန်တော်ရဲ့ရင်ထဲမှာရှိတာတွေပြောပြပေးတာဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်